ဒီနေ့ကျွန်တော်တို့ခံယူမဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်က The Power of Unity သဘောတူညီခြင်းဤတကူခေါင်းစဉ်ကအရင်ရင်းနေပါတယ်မကြာခဏလဲကျွန်တော်ကြာမှုမှာပါเนาะကျွန်တော်တို့သင်ုပ်ဆရာတော်တော်များများလဲဟောတယ်ကျွန်တော်လဲဟောဦးတယ်တော်ရင်ဒီနေ့မှာတော့ကျွန်တော်တို့ခေါင်းစဉ်ကတော့ဒီခေါင်းစဉ်ဖြစ်ပေမဲ့အထက်မှာပြောတဲ့အရာတွေကအရင်ပြောတဲ့ပြောမှုတွေအရာဖြစ်ခြင်းဖြစ်မယ်တို့ရတွေအတိတ်တော့နားနဲ့ကျွန်တော်တို့အတိတ်တော့ပြည့်နားထောင်ဖို့ဖြစ်ပါတယ် The Power of Unity တကူဆိုတာเนาะကျွန်တော်တကူဆိုတာကကြစ်စင်နိုင်တော့တကူချိုးဖောက်နိုင်တော့တကူဥပမာအနေနဲ့ရေရေသည်အရင်ပဲပျော့ပြောင်းပါတယ်သူမှာ shape မရှိပါဘူးဘက်တစ်ခုတည်းထည့်ပြီးရေခဲတည်တာထည့်အဲ့ဒီခွက်အတိုင်းပဲခဲပြီးတော့ထွက်လာပါတယ်သူမှာကိုယ်ပိုင် shape မရှိဘူးသူမှာရေရာတန့်နေဆိုရင်အယောင်အစင်းမရှိဘူးအနံ့လည်းမရှိဘူးထူးခြားမှုဘာမှမရှိဘူးတို့ရတဲ့အဲ့ဒီရေနဲ့ပဲရေတိုက်စားပြီးတော့မှရေစည်းကမ်းပြိုဖြစ်တဲ့ဒီကန်ဘူးတွေပြိုကြပြီအိမ်တွေပြိုကြရတယ်ကျွန်တော်တို့ကြားဘူးတွေ့ဘူးကြတယ်အဲ့ဒီရေကိုပဲအင်မတန်မှပြင်းလာတဲ့ pressure နဲ့ဆိုရင်ထိုးခွဲပြီးတော့မှရေအရန်ပြင်းတဲ့အတွက်ကျွန်တော်တို့ကြောက်နိုင်ရတယ်လည်းထိုးခွဲနိုင်တယ်နောက်ဆင်းမှုမှာကြမ်းငင်းတွေကိုဆေးလျှော်တရားကျွန်တော်တို့တွေ့နိုင်တယ် pressure နဲ့ရေနဲ့ဖျန်းတဲ့ခါမှာရေညှိတွေတခါတည်းထွက်သွားတယ်ဆိုတော့တကိုးဆိုတာကကြီးလိုက်ရင်ဘာမှမဖြစ်တလို့ဘာမှမဟုတ်တလို့ဖြစ်နေတဲ့ရေတောင်မှအမမတို့ဖြစ်တဲ့အညာထရဖြစ်တာတော့မှသူ့ကိုသူ့ရဲ့ပါဝါသူ့ရဲ့ pressure သူ့ရဲ့တကူရောက်လာတဲ့ခါမှာတော့မမဟုတ်တဲ့ရေလေးကလည်းကြီးမားတဲ့အရာတွေကိုဖြိုခွင်းနိုင်တာကိုတွေ့ရတယ်။ဒါကြောင့်ဒီနေ့တိုင်မာရှိနေကြတဲ့သူတွေအရောက်စီတိုင်းကျွန်တော်တို့ကတော့ယေရှုမပါဘူးဆိုရင်တော့ဘာမှကိုမလုပ်နိုင်တဲ့သူများဖြစ်တယ်။ကောင်းတဲ့နိုင်ငံသွားဖို့ဝေစွကျွန်တော်တို့လူတွေကတော့မှလူကောင်းလို့တတ်မှတ်နိုင်စရာအကြောင်းမရှိတဲ့ကျွန်တော်တို့ညဉ့်ညမ်းတဲ့သူတွေဖြစ်တယ်။တို့တော်လေသခင်ယေရှုကိုရလိုက်တဲ့ချိန်မှာကျွန်တော်တို့ကောင်းကင်နိုင်ငံသားများဖြစ်သွားတယ်ဟာလေလုယာတကိုးကိုရရှိသွားတယ်ယေရှုကဘာပြောလဲငါ့ကိုယုံကြည်တော်သူသည်ငါပြုတော်အမှုကိုပြုမယ်ထိုထက်မကတာ၍ကြီးတော်အမှုကိုလည်းပြုမယ်အာမင်ကျွန်တော်တို့လုံဒါတော့ငါမလုံနိုင်လောက်တော့ဘူးဒါတော့ကျွန်တော်ကျွန်မအတွက်ယံကြည်လွန်းတယ်လို့ခံစားတဲ့ခါတိုင်းမှာကိုတော်ကတာ၍ကြီးမြတ်တယ်ဆိုတာကိုယုံကြည်ပါအာမင်ဒီအခုအလုတ်ပြောင်းဖို့တောင်းလို့ရှိရင်အလုတ်တစ်ရှာဖို့တောင်းလို့ရှိရင်ကျွန်တော်တို့မိသားစုအတွက်စိန်ခေါ်မှုရှိလို့ဆုတောင်းနေတယ်ဆိုရင်အရင်တုန်းကဝန်နေရှင်သေးတွေလက်ထဲလေးကဲနှုတ်တော့ဖျားခင်ကဂေါလျက်လက်ထဲကနေကဲလို့မဲလို့ဒါဝိမင်းယုံကြည်တယ်လို့ပဲကျွန်တော်တို့ပြဿနာထက်ဖျားပူကြီးမြတ်တယ်မိမှာရှိတယ်ပြောင်းပြဿနာထက်ဖျားပူကြီးမြတ်တယ်လို့ပြောအောင်ကဲကိုကိုဟုတ်လာပြီလို့ကျွန်တော်တို့ထင်တဲ့ခါမှာလဲတင်းတင်းကိုကိုထင်ကြည့်နေတဲ့အရာဘာမှမဟုတ်သေးဘူးဖျားနေဆိုရင်ဟာလေလုယာဒါကြောင့်ကျွန်တော်တို့မာနလည်းမကြည့်ဖို့အသေးရေးကြည့်တယ်ကိုကိုဟုတ်လာပြီထင်တယ်ဆိုရင်လည်းပျက်စီးနိုင်တယ်အဲ့တော့ကိုကိုဟုတ်လာပြီထင်ဖျားသာ၍ကြီးမြတ်တယ်ဆိုတာကိုယုံကြည်ပါအာမင်ကျွန်တော်ကပြဿနာကြုံတဲ့ခါကျမှဖျားကိုကြီးမြတ်စေတာကိုရောကြီးမြတ်တယ် How great thou art ဒါပေမဲ့ကိုနည်းနည်းအစဉ်ပြေလာတဲ့ခါကျလက်မထောင်ချင်တယ်ငါကလည်းမစိုးဘူးလေနော်ငါလည်းကြိုးစားတာဟုတ်ဆိုပြီးဆိုတော့မဟုတ်ဘူးအရာခသိန်းမှာတကူကဖျားကင်စီရလာတာဖြစ်တယ်ယောရှုမဆာခန်းကြီးချောင်းငယ်တိကနေငားမှာထိုအခါဣသလမျိုးသားတို့ကြောင့်ယေရီခေါမြို့တည်ကြက်တဲစွာပိတ်ထားလျက်ရှိ၍ထွက်တော်သူဝင်တော်သူတစုံတယောက်မြမရှိသည်နှင့်အညီထာဝရဘုရားကကြည့်ရှုတော်ယေရီခေါမြို့ယေရီခေါမင်းကြီးနှင့်တကွခွန်အားကြီးသောစစ်သူရဲတို့ကိုတင်းလက်၌ငါအပ်လေပြီ။ရန်သူကသူရှုံနှင်ခံနီးလေလေကျွန်တော်တို့ကိုဖိပြီးတိုက်လေလေရှုံမဲမဲတာပေါ့ကလေးလိုကျွန်တော်တို့ငယ်တော့ကလေးတွေကစားတဲ့ခါမှာရှုံသွားတဲ့ခါမှာအရန်ညစ်တော်တာရှုံးတဲ့သူတွေရ။နော်ဘောလုံးပွဲတွေမှာလည်းတကယ်ကျွန်တော်ဘောလုံးပွဲအရန်ကြီးမသိဘူး။အရန်ကြီးလည်းဝါသနာမကြီးဘူး။ဒါပေမဲ့နော်ရှုံးမဲမဲတဲ့ဖွဲ့တွေကန်တာလည်းကျွန်တော်တွေ့ဘူးတယ်။ကမ္ဘာစစ် World Cup တွေမှာတော့မှရှုံးမဲမဲတဲ့သူတွေနော်ခစ်ကျွန်တော်အရက်စကားနဲ့ပြောဆိုလူချကစားတာပေါ့နော်။ခြေထောက်တွေကိုရိုက်ချိုးနော်ဟိုခြေကလေးကုတ်နော်အာဘလောက်ပဲအနီကဝါကပ်ပြပေမဲ့မတက်နိုင်အောင်ဒေါသတွေထွက်နေတရှူရှူနဲ့ရှုံးမဲမဲတဲ့သူတွေတွေ့ရတယ်။စာတန်လည်းကျွန်တော်တို့ကိုရှုံးမဲမဲတဲ့ခြင်းရှိတယ်။ဘယ်ချိန်လဲနေအောင်မြင်တော့မဲ့ချိန်မှာသူကရှုံမဲမဲတတ်တယ်။ဒီနေ့ထိုရောက်ကြုံတွေ့နေဆိုရင်ကိုတော့ကိုသားကြီးမြတ်စေပါ။ကိုတော်ကကျွန်တော်တို့ကိုအောင်ပွဲခံစေတော့မှာဖြစ်တဲ့အတွက်စာတန်ကလှုပ်ရှားနေတာဖြစ်တယ်။ယေရှုနာမနဲ့ဝန်ခံတယ်။စာတန်ကတင်းကျက်လေလေ၊သင်ကအောင်မြင်ခြင်းနီးကပ်လေလေဆိုတာနားလည်ဖို့အရေးကြီးတယ်။မိမရှိတဲ့ပြောင်းအောင်မြင်ခြင်းနီးကပ်တယ်ပြီးတော့ပြောအောင်အာမင်။အာမင်။ဒါယေရီခေါမျိုးတိမ်းတော့မယ်ဆိုတာရော။ဒါယေရီခေါမျိုးသူမျိုးသားတွေရောစာတန်ကောတိတဲ့အတွက်သူတို့အယံကြောက်တဲ့အတွက်အဝင်အထွက်မရှိတော့ဘူး။လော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 မလို့တော့အဒီကြက်တဲစွာနဲ့သူတို့ကိုပိတ်ဆို့ထားတယ်ဘာလို့လဲဆိုတော့သူတို့ကဖျားရဲ့လူတွေကိုရမ်းကြောက်လို့ဖြစ်တယ်ထားတော့ဖျားကဘာပြောလဲကြည့်ရှုတော့ဂျီဒီခေါမျိုးနဲ့သူ့ရဲ့မင်းကြီးနဲ့တကွာခွန်အားကြီးသောစစ်သူရဲတို့ကိုသူတို့စစ်သူရဲ့ရိုးရိုးတော်ကိုခွန်အားကြီးတဲ့စစ်သူရဲတွေကိုဘုရားခင်ကတင်တို့လက်နိုင်ငါပေးထားတယ်အာမင်အ
အာမင်ယောရှုနဲ့ကာလပ်ကကြီးမွားတဲ့ကြီးမားတဲ့အာဏာကမျိုးတွေတွေ့တဲ့အခါမှာကျန်တဲ့10ယောက်ကတော့အရန်ကြောက်တယ်သူတို့ကတော့ငါတို့စားစရာဖြစ်တယ်အာမင်ခါလီမှာကျွန်တော်တို့ immigration officer တွေเนาะနိုင်ငံခြားသွားတဲ့ခါမှာဒီလူကြီးအရမျက်နှာဘက်ကတော်တော်လေးကိုချုံးပြူအရန်ကြောက်စရာကြီးပဲဒါပေမဲ့အိုးငါစားစရာဖြစ်တယ်အာမင်အရန်ရုပ်တည်တဲ့လူတွေကလည်းကျွန်တော်တို့ကိုပြုံးပြပြီးတော့မှကြိုဆိုတဲ့နေရာတွေအများကြီးတွေ့ရတာကြောင့်တို့ရဲ့ရုပ်နေရုပ်ထွက်နဲ့မဆိုင်ဘူးကျွန်တော်တို့ဘုရားခင်ကပေးဟပေးတယ်ဆိုရင်တော့ကျွန်တော်တို့အတွက်စားစရာပဲဖြစ်တယ် hallelujah အသားရောင်ကွဲပြားနေပါစေ amen လူကောင်းတဲ့အရန်ကြီးပါလိမ့်ဦးတော့တို့ကအရန်ကြီးမားတဲ့ချမ်းသာတွေဖြစ်နေအောင်တော့ဘုရားခင်အပ်ပေးတယ်ဆိုရင်အပ်ပေးတာပဲဘုရားကတကိုးကိုကျွန်တော်တို့ကိုပေးတယ်ဆိုရင်ပေးတာပဲ hallelujah ဒါကြောင့်ယေရှုနာမ၌ဝန်ခံတဲ့ယန်သူကကျွန်တော်တို့ထက်ကျွန်တော်တို့ကယန်သူထက်ပိုကြီးမြတ်သောခရစ်တော်ကိုယုံကြည်သောကြောင့်အောင်ပွဲခံတော်သူများဖြစ်ပါတယ်တို့ဖြစ်၍မြို့ကိုလှည့်ပတ်ရကြမည်ဘာလို့မြို့ကိုလှည့်ပတ်ရလဲတို့ဖြစ်ရလို့ပြောတဲ့အတွက်မြို့ကိုပေးမှာမလို့လှည့်ပတ်တာကျွန်တော်တို့ကရမလားမရမလားဆိုပြီးသွားစူးစမ်းတယ်ဆိုတော့10ယောက်ဖွဲ့မှာပါပြီးတော့မှတန်တရားနဲ့မရလို့ဆိုပြန်လှည့်မယ်ဒါပေမဲ့ပေးမှာမလို့ပတ်ခိုင်းတာအဲ့ဒီလုံးတာလုံးခဲ့တဲ့နှစ်ပေါင်း40မှာယောရှုနဲ့ကာလက်ကရပြီးသားဒါကြောင့်ကျွန်တော်တို့ကရမယ်ဆိုတဲ့နှလုံးသားရတဲ့သူကပဲတိမ့်ပိုက်နေတာဖြစ်တယ်ဖတ်ပြောခြင်းနဲ့လူ12ယောက်ကိုတောလျာကျမ်းထဲမှာမောရှိကလွှတ်လိုက်တယ်10ယောက်ကတော့တန်တရားနဲ့ပြန်လာပြီး2ယောက်ကတော့ယုံကြည်ခြင်းနဲ့ပြန်လာတယ်အဲ့တော့သူကရမယ်လို့ယုံကြည်တယ်ရပြီးသားလို့ယုံကြည်တယ်ဘုရားခင်ပေးထားတာလို့ယုံကြည်တယ်အဲ့ဒီအတွက်သူတို့ယောရှုနဲ့ကာလက်ကဂျန်တဲ့သူအားလုံးတည်ကြည်သွားတဲ့အချိန်မှာသူတို့နှစ်ယောက်ကသာလဲအဲ့ဒီ generation ရဲ့လက်ကျန်ဖြစ်နေဂျန်ခဲ့တယ်သင်ပင်နာမှာရှိတဲ့လူတွေသင်တဲ့တက်တူရဲ့သူတွေသင်တဲ့ရွာသူတွေမျိုးနွယ်သူတွေနိုင်ငံသားသူတွေသင်တဲ့ best သူတွေဒါပေမဲ့မယုံကြည်တဲ့သူကတော့ဂျန်ခဲ့မှာဖြစ်တယ်နော်ဒါကြောင့်အသင်းတော်မှာအတူတူပါဝင်လာခြင်းတူကျွန်တော်တို့တစ်ခါလေးမှာကောင်းကြီးမတူတာတွေတွေ့ရတယ်ကျွန်တော်တို့ကြောင်းအတူတူပြီးတယ် GTI အတူတူပြီးတယ် BE အတူတူပြီးကြတယ်ဒါပေမဲ့ကောင်းကြီးကမတူဘာလို့ဆိုတော့ဖခင်ကကိုယ့်အကောင့်နဲ့အကူဖခင်ကကောင်းကြီးပေးတာဖြစ်တယ်သင်ယုံကြည်နိုင်တဲ့လောက်သင်ရပြီးပြီးလို့ယုံကြည်ထားတဲ့နေရာတွေကသစ်လက်ထဲကိုအနည်းနဲ့အမြန်ဖခင်အချိန်ကြတဲ့ခါမှာရောက်ကိုရောက်လာမှာဖြစ်ပါတယ်ဒါကြောင့်တို့ဖြစ်၍မြို့ကိုလက်ပတ်ရကြဘာလို့မြို့ကိုလက်ပတ်ရလဲပေးမှာမလို့လက်ပတ်ရတာအလုပ်တွေကျွန်တော်တို့အလုပ်လိုချင်လို့အင်တာဗျူးသွားတာမှန်တယ်ဒါပေမဲ့ဖခင်ထဲမှာဆူတောင်းတော့မှဖခင်ကငါ့အတွက်အကောင်းဆုံးလုပ်ကိုပေးမယ်ဆိုတာယုံကြည်တယ်အဲ့အတွက်အင်တာဗျူးသွားတာအင်တာဗျူးသွားတာကအလုပ်ရကောင်းရရဆိုမှန်ပါလေအင်တာဗျူးတိုင်းတော့အလုပ်ပဲရမှာလေနော်ကိုယ်တွက်မဟုတ်တယ်ဟောဖះဖယ်ရင်ဖယ်မှာပေါ့ဒါကြောင့်မြို့ကိုဘာလို့ပတ်လဲရမှာမလို့ပတ်တယ်ဒီနေ့ဘာလို့ကျွန်တော်မြန်မာပြည်တက်ဆူတောင်းလဲကျွန်တော်တို့ဆူတောင်းချက်ကိုဖះနားညောင်းမှာဖြစ်လို့ကျွန်တော်တို့တောင်းတာဖြစ်တယ်အာမင်လက်တွေ့မမြင်ရခင်မှာကျွန်တော်တို့ယုံကြည်ခြင်းနဲ့ရပြီးသားဖြစ်ဖို့ဒီနေ့တယောက်စီတိုင်းကိုခွာပေးခြင်းနဲ့မျိုးကိုလက်ပတ်ရမယ်ဣသလစစ်တီအပေါင်းတို့က6ရက်ပတ်လုံးလက်ပတ်ခြင်းအမှုကိုပြုရမယ်ယေပရောဟိတ်9ယောက်တို့သည်တစ်တာတော်ရှိမှကျူပီလာတဘိုး9လုံးကိုဆောင်ရမည်တတမနေနေ့ရဲ့၌9ကြိမ်တိုင်အောင်မျိုးကိုလက်ပတ်၍ယေပရောဟိတ်တို့သည်တဘိုးကိုမှုတ်ရကြမည်တဘိုးတန်နဲ့လူထုနဲ့ communicate လုပ်ရတယ်ဆိုတော့ကျွန်တော်တို့နားဆွင့်နေရတယ်ဥမာ building တစ်ခုမှရှိတဲ့ချိန်မှာ bell မြည်လာတယ် alarm မြည်လာပြီးတော့မှကျွန်တော်တို့ဒီနေ့ဒီနေရာမှာမီးလောင်နေတဲ့အတွက်emergency အခြေအနေဖြစ်တဲ့အတွက်အကုန်လုံးထွက်ရမယ်ဆိုပြီးပြောတယ်။ဒီခါလေးကြားလို့ရှင်ဒါဒီ alarm ကိုခဏလေးစောင့်ပါအောင်ခဏလေး remain เนาะကျွန်တော်တို့ AC နေပြီးတော့မှအာနောက်ထပ် message ကိုစောင့်ပါဆိုတဲ့အရာတွေကျွန်တော်တို့ကြားရတယ်။ဆိုတော့ပြောတဲ့ instruction ကိုနားထောင်ပြီးတော့မှကျွန်တော်တို့ဆက်သွားရတယ်။ဒါကြောင့်ဖရားရဲ့အတန်ကိုကျွန်တော်တို့ကတစ်ခါကြားရတယ်မလုံလောက်ဘူးเนาะ။တစ်ခါကြားရုံနဲ့ကျွန်တော်တို့တသက်စာမလုံလောက်ဘူးလို့ကျွန်တော်ပြောခြင်းတယ်။เนาะမားခဲ့ရင်ယူလွဲခဲ့သွားရင်ခွင့်လွတ်ပါကျွန်တော်နုတ်ကပတ်တော်တစ်ခါကြားပြီးเนาะကျွန်တော်တို့တက်တက်လုံးတွဲအဲ့ဒီနုတ်ကပတ်တော်ကိုယုံကြည်စုပ်ကံဖို့မှန်ပေမဲ့လည်းနုတ်ကပတ်တော်တစ်ခါကြားပြီးတော့မှเนาะကောင်းကင်ကိုချက်ချင်းမတွားရသေးတဲ့အတွက်ဒီလောကမှာအသက်ရှင်စင်မှာကျွန်တော်တို့ကနုတ်ကပတ်တော်ကိုတာ၍အမြဲတမ်းကြားဖို့ရန်အတွက်ရည်ကြီးရယ်စစ်မြေပြင်မှာပြောတော့ကစစ်ဗျူဟာကိုဘယ်လိုတွားမလဲဘယ်လိုပြောထားပေမဲ့အခြေအနေကနောက်ပြန်ဆုတ်ဖို့လိုသလိုဘယ်ဘက်ကိုသွားရမလားညာဘက်ကနေသွားရမလားညာတော်မှန်းဖောက်ရမလားသို့မဟုတ်ရင်အရှိကိုတက်ရမလားဆိုတာတွေကို real time နားဆွင့်ရတယ်။ဒါကြောင့်ကျွန်တော်တို့ကယန်သူရဲ့လက်ထဲကနေကျွန်တော်တို့ဖခင်ရဲ့နိုင်ငံတော်တည်ထောင်နေတော်သူများဖြစ်တဲ့အတွက်ယန်သူကိုချိန်မုန်းနေတဲ့သူယန်သူကိုအနိုင်ယူနေတဲ့သူဖြစ်တဲ့အတွက်ဖခင်ဒီဟုတော့ကျွန်တော်တို့ရဲ့စစ်တင်နာပဋိချုပ်စီရတဲ့အမိန်တွေကိုအချိန်တိုင်းမှာကြားတတ်ဖို့တည်ရည်ကြီးရ။အခုတော့ဒီလိုသွားပါအခုတော့ဒါလုပ်ပါအခုတော့ဒီလိုလုပ်ပါဆိုတဲ့ instruction တွေကိုအမြဲတမ်းကြားဖို့အရေးကြီးတယ်။ဘာလို့လဲဖခင်ကကျွန်တော်တို့ကိုမြို့ကိုပေးပြီးသားဖြစ်တယ်။တိမ့်ပိုက်ဖို့အတွက်တော့ကျွန်တော်တို့တာဝန်ဖြစ်တယ်။ဒါပေမဲ့ instruction တော့လိုက်နာမှာဖြစ်တယ်။နားမှာရှိရပြအောင်လမ်းညွန်ချက်ကိုတော့လိုက်နာရမှာနော်လို့ပြောရအောင်။
တဘိုးမှုတ်ဝင်မှုတ်တဲ့ခါမှာကျူပိလတဘိုးတို့ကိုရှေသောတန်နဲ့မှုတ်၍တဘိုးတန်ကိုကြားလင်လူအပေါင်းတို့သည်ကျဲသောတန်နဲ့ကြွေးကြော်၍မြို့ရိုးသည်အကုန်စင်ပြိုလဲရလိမ့်မည်ထိုအခါလူများတို့သည်တဲ့တဲ့တဲ့ရကြမည်ဟုယောရှုအားမိန့်တော်မူ၏ဒီဇလံကိုကျွန်တော်အားလုံးသိပြီးသားဖြစ်တဲ့ဒီပုံဒီဖြစ်ပျက်ကိုယေရီကောမြို့ရိုးသည်အင်မတန်မှကြီးကျယ်ခမ်းနားလာတဲ့ခိုင်ခန့်လာတဲ့မြို့ရိုးကြီးဖြစ်ပြီးအဲ့ဒီမြို့ရိုးကိုတိမ့်ပိုက်ဖို့ရန်အတွက်နော်သူတို့ဘာလုပ်ရလဲတရက်ကိုတစ်ဖက်ပတ်ရတယ်ဒီပရောဟိတ်ခုနှစ်ပါးရှိရနေပြီးတော့သွားပြီးကျန်တဲ့စစ်သူရဲတွေအနောက်ကနေသွားရတယ်ဘယ်သူမှစကားမပြောရအောင်ညင်ညင်လေးနဲ့သူတို့ခိုင်းတဲ့အတိုင်းသွားပြီးတော့မှတရက်ကိုတစ်ဖက်တရက်ကိုတစ်ဖက်6ဖက်6ရက်မြောက်ပြီးတော့မှ9ရက်မြောက်တဲ့နေ့မှာတော့ခုနှစ်ဖက်ပတ်တယ်နောက်ဆုံးခုနှစ်ဖက်ပြည့်တဲ့ချိန်မှာတပိုးခရတန်အရှိကြီးမှုတ်တယ်အဲ့ဒီကဘာကိုပြောနေလဲဆိုတော့အခုချိန်မှာတိမ့်ပိုက်လို့ရပြီအခုအချိန်ကျပြီဒီနေ့ကျွန်တော်တို့ဖျားကောင်းကြီးကိုဝန်ခံနေနေပဲဆူတောင်းနေနေပဲစိုက်ပျိုးနေနေပဲလက်သေးကိုမရောက်သေးတဲ့အချိန်မှာစိတ်ပြတ်သွားတတ်ကြတဲ့ချိုးอ่ะစဉ်းစားကြည့်ပါ။နောင်ဘိုးချုပ်ကြီးနေမှာနူနာဆွဲတယ်အီလီရှဲစီရောက်သွားတယ်။အီလီရှဲကလက်တင်ပြီးတော့မှအေးရှုနာမနိုင်ဆိုပြီးတော့မှနော်။နောက်ကျရှေ့ထွက်ဆက်ကပ်ပြီးတော့မှလက်တင်ပြီးတော့ဆူတောင်းခံတယ်လို့မျိုးလက်တင်ပြီးတော့သုံးသက်ပြီးတော့ဆူတောင်းရင်တိတ်ကောင်းပါပဲ။ဒါပေမဲ့ तू ကအခန်းထဲကနေပြတ်ထွက်ပြန်တယ်သူတပည့်ကိုပြောပြီးတော့မှဂျော်ဒန်မြစ်မှာခုနှစ်ချိန်ရေချိုးခန့်လိုက်။ဟာအရန်တော့ပါလေဟာဖះရဲ့လူကငါလိုဘိုလ်ချုပ်ကိုဒီလိုဆက်ဆံရသလားတခါလေးမှကျွန်တော်တို့ကဖះရဲ့လူတွေကိုအားမလို့အားမရဖြစ်တယ်။အော်ကျွန်တော်ကျမအတွက်ဘလို့လေးတော့ဆူတောင်းပေးရင်ကောင်းပါပဲ။ तू ကဒီလိုလေးတော့ကျွန်တော်ကိုလမ်းညွှန်ချက်ပေးရင်ကောင်းပါပဲ။ကျွန်တော်တို့ကကိုပုံဖော်ခြင်းတလို့မျိုးပုံဖော်တယ်။သို့တော်လည်းဖះခေရဲ့လူကဖះအတန်ကြားတဲ့အတိုင်းပဲဘိုလ်ချုပ်ကြီးနေမှာအဲ့လိုပဲပြောလိုက်တယ်။အဲ့တော့စဉ်းစားကြည့်အောင်ခုနှစ်ချိန်ရေချိုးရမယ်။တစ်ချိန်၊နှစ်ချိန်၊သုံးချိန်၊လေးချိန်၊၅ချိန်၊၆ချိန်အဲ့ကြားထဲမှာ तू စိတ်ပြက်ပြီးတော့မှဒေါသနဲ့ရှူရီပြီကိုပြန်သွားမယ်ဆိုရင်တော့သူ့ရဲ့နူနာပြောက်မှာမဟုတ်တော့ဘူး။ဒါကြောင့်ဖျားစကားကိုနားထောင်တဲ့ကံမှာကျွန်တော်တို့ကကျွန်တော်တို့အပြည့်နားထောင်အောင်မှာခွေဆိုခြင်းအပြည့်နားထောင်အောင်မှာအဲ့ဒါမှသာလေဆက်ဝိုင်းအကုန်လုံး looping ဖြစ်သွားတဲ့ခါကျမှသာလေကျွန်တော်တို့ကအောင်မြင်မှာဖြစ်တယ်။ဒီထဲမှာတချို့ကနော်ရေချိုးတဲ့ဖွဲ့တွေရှိမယ်၊ညိုရိုးကိုပတ်တဲ့ဖွဲ့တွေရှိမယ်။ဘယ်နေရာမှာပဲရောက်နေပါစေဖျားပတ်ခိုင်းတဲ့ပမာဏဖျားချိုးခိုင်းတဲ့ပမာဏကိုပြီးပြောင်လောက်အောင်ဖြစ်တယ်။တဝက်တပြက်အလုံးလုံးတဲ့သူကဘယ်တော့မှမအောင်ဘူးတုတ်တန်ကြမ်းထဲမှာဆောင်ရွက်ဆရာမှုကို PC စေတတ်တော်သူရှိတယ်လို့တဲ့သူတို့ကတာမညာလူတွေရှေ့မှာမတ်တက်မရဘူးနော်တဲ့ရှင်မင်းရှေ့မှာမတ်တက်ရမယ်ရှင်မင်းနေရဲ့ယုံကြည်စိတ်ချသူသူဖြစ်လာမယ်သင်ကသာအလုပ်တစ်ခုကိုချက်ခုတ်ချက်ခဲမစုံမနစ်စူးစမ်းပြီးတော့အောင်မြင်အောင်လုပ်မယ်ဆိုရင်သင်ဟာရောတက်လို့တင့်တထေးရဲ့လူယုံတော်ဖြစ်နိုင်ပါတယ်ယုံကြည်ခြင်းဆိုတာတည်ဆောက်ရတယ်ယုံကြည်ခြင်းဆိုတာကျွန်တော်တို့လုပ်ယူလို့မရဘူးခံဆောင်လို့မရဘူးတကယ်ချစ်ဖို့အရေးကြီးတယ်အဲ့တော့ဖာရောဘုရင်ရဲ့ဒုတိယဘုရင်သုံးဖို့သူ့ရဲ့လက်ထောက်ဖြစ်လာတယ်ယောသက်ကဘာလို့လဲဆောင်ရွက်စရာမှုအမြဲတမ်းသူကပြီးစီအောင်ဆောင်ရွက်တတ်တယ်ဖြစ်တယ်ယနေ့ကျွန်တော်တို့လုပ်တဲ့ကိုင်တဲ့အခါတိုင်းမှာစေတနာထားရအောင်သူတပိုင်းသူတပိုင်းအိမ်မှာလှုပ်လို့တယ်သူတပိုင်းကုမ္ပဏီမှာလှုပ်လို့တယ်ကျွန်တော်တို့ကသခင်ဖရာရဲ့အစီခံတဲ့ need to CCTV ရှိတာတော့ဟုတ်ပါတယ်ဒါပေမဲ့ CCTV မရှိတာနဲ့ကျွန်တော်တို့ကကြိုက်သူနေဖို့မဟုတ်ဘူးဘုရားခင်ရဲ့အမှုဆောင်တကယ့်သို့လောက်အောင်မှာဖြစ်တယ်။တကယ့်သို့လောက်ဆောင်တယ်။ခိုင်းစေသောလမ်းညွန်ချက်ကိုတိကျစွာလိုက်နာတယ်ဆိုရင်တော့အောင်ပွဲကလက်တကမ်းမှာပဲဖြစ်တယ်။တင်းသိမ့်ပတ်ရမယ့်မြို့ရိုးကြီးကပြိုကျတော့မှာဖြစ်ပါတယ်။တင်းကိုကာစီးထားတဲ့မြို့ရိုးတွေကဒတိုင်းတွေကပြိုကျတော့မှာဖြစ်ပါတယ်။ဟာလေလုယာ။ဂျူဘီလာတဘိုးကိုရှေသောတန်နဲ့မှုတ်တဲ့ခါမှာအဲ့ဒီတဘိုးတန်ကိုကြားလျက်လူအပေါင်းတို့သည်ကျဲသောတန်နဲ့ကြွေးကြော်၍မြို့ရိုးသည်အကုန်စင်ပြိုလဲရကြလိမ့်မည်ဒီနေရာမှာအဓိကမိမောင်းထိုးခြင်းတဲ့အရာလေးရောက်လာပြီအဲ့ဒါကတော့လူများတို့သည်တဲ့တဲ့တဲ့ရကြပြီဟုယောရှုအားမိန်တော်မူ၏ယုံကြည်သူတွေကျွန်တော်တို့အဓိမထားဘူးဆိုရင်ဘယ်ကြည့်ညာကြည့်နဲ့ကျွန်တော်တို့ကအာယုံနောက်နေတာဘုရားခင်နောက်ကိုလိုက်တဲ့ခါမှာကိုကလည်းလိုက်တယ်ကိုတငယ်ချင်းလည်းလိုက်တယ်အဲ तू လိုက်လျှောက်တာဘယ်လိုလဲ तू လိုအလိုက်တုချင်တယ်ကျွန်တော်တို့ကဩတယောက်ကအောင်မြင်လာဆိုရင်သူ့ကိုနည်းနည်းအားကြပြီးတော့မှနည်းနည်းလေးလိုက်တုချင်တယ်သူလိုက်လျှောက်တဲ့ပုံကိုကျွန်တော်တို့အတူယူပြီးကိုလိုက်လျှောက်ဖို့ပဲဖြစ်တယ်ဒါပေမဲ့ copy paste နဲ့တော့မအောင်မြင်နိုင်ဘူးကွန်ပျူတာမှာတော့ကျွန်တော်တို့ cut paste copy paste နဲ့အဆင်ပြေတယ်အေးဒါပေမဲ့ခရိယန်တက်တာမှာတော့ဒီလိုမရဘူးကိုယ်တိုင်လိုက်လျှောက်ရတယ်ကိုယ့်ရဲ့တာကိုလုံရတယ်အဲ့မှာသူတို့ဒီညိုရိုးကြီးကိုပတ်တဲ့အချိန်မှာဘာကိုကျွန်တော်တို့ဒီမှာလေ့လာလို့ရမလဲဆိုတော့သဘောတူညီဖို့မနေ့ကိုပဲချင်းထွက်ရမယ်လို့ယောရှုကညင်ညာတယ်ဆိုအကုန်လုံးလူနှစ်တန်းကျော်ကတခါတည်းတန်းစီပြီးသားဖြစ်တယ်တယောက်မှနောင်ကြ HIC အမြဲတမ်းနောက်ကျတဲ့လူဖြစ်နေသလားတင်ကအမြဲတမ်းကျွန်တော်တို့ကလူများကစောင့်နေရသူဖြစ်နေဆိုရင်ဒီနေ့ပြန်ပြီးတော့စဉ်းစားရအောင်အမှုပညာလောကမှာပညာရှင်တွေလောကမှာကုမ္ပဏီတွေမှာအားလုံးစုံမှာဥက္ကဋ္ဌလာတယ်
ဆိုတော့နောက်ကျတဲ့သူကပို့ပြီးတော့မှရာရာဒူးကြီးတလို့လို့ ਨੇ နောက်ကျမပြိုင်ကြနဲ့ကျွန်တော်တို့စောစီစွာသွားရအောင်ပဲဘယ်ကိုပဲသွား hallelujah ဘာကိုပဲလို့လို့စောစီစွာသွားရအောင် amen ကြိုတင်သွားပြီးတော့မှကြည့်ရအောင် hallelujah တင်သိမ့်ပိုက်ရမြေကိုတင်သိမ့်ပိုက်ရမြေကိုကြိုတင်တင်သွားကြည့်ပါစောစောစီစီသွားကြည့်ပါ amen ယောရှုနဲ့ကာလက်လို့တစ်ချိန်တော့ကျွန်တော်နဲ့ဆက်ဆံပြီးစင်ကူနိုင်ငံကိုလာကြည့်ရဲ9ရက်လေးပဲလာနေတယ်အဲ့ဒီကနေစပြီးတော့မှအခု HIC ဖြစ်လာတယ်ကျွန်တော်တို့မိသားစုတွေဖြစ်လာတယ်ဒီမှာကျွန်တော်တို့ရောက်ရှိလာတယ်ဒီမှာနေထိုင်ကြတယ်ဒါကြောင့်ဘုရားခင်ကခိုင်းစေတာတဲ့ခါမှာကျွန်တော်ယုံကြည်ခြင်းနဲ့စောစီးစွာတွားပြီးတော့မှစူးစမ်းတယ်စူးစမ်းတဲ့ခါမှာရပါမလားရမလားပုံမှန်နဲ့ဘုရားကျွန်တော်ကိုပေးတဲ့နေရာဒီနိုင်ငံဟုတ်ရဲ့လားဒီနေရာမှာကျွန်တော်ကိုစေလွတ်တယ်လားဒီအလုပ်ကကျွန်တော်ကိုဘုရားပေးတာလားဒီကုမ္ပဏီမှာလုပ်ရမှာလားဆိုတဲ့အရာတွေကိုဘုရားခင်ကလမ်းညွှန်ပေးမှာဖြစ်ပါတယ်အာမင်တဘောတူပြီးတို့မနဲ့စောကြီးလူတန်းစီဖို့လူနှစ်တန်းတော့2000မဟုတ်ဘူး200မဟုတ်ဘူး20မဟုတ်ဘူးလူနှစ်တန်းတညီတညာတဲ့တို့စကားပြောတယ်လူတယောက်မှမရှိဘူးကျွန်တော်တို့နော်လူ50လောက်ရှိတဲ့နေရာလူ100လောက်ရှိတဲ့နေရာမှာနည်းနည်းလေးစကားပြောရင်ရှူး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 နဲ့အားလုံးကရှူးရှူးဖြစ်နေတာရှင်လို့ကျွန်တော်ဦးလေးတယောက်ကအာသလည်းပြောတယ်တူကဖះเจ้าတစ်ခုသွားတယ်တဲ့အရန်ကိုအေးချမ်းတယ်တော်တော်အေးချမ်းတယ်ဖះเจ้าစကားလည်းမပြောကြဘူးတဲ့ဒီလိုမှကျင်နေကြတယ်ရှင်ဆိုလို့ရှင်လဲတိတ်လိုက်မဆိုကြဘူးဒါတဲ့ဆူတောင်းတော့တင်းဥစီကနေယေရှုနာမ၌ဆူတောင်းပါတယ်ဆိုရက်ကမှာသူတို့ကအတန်ထွက်လာတယ်လေဘလို့တန်းဆိုဆူထွက်လာဘာလဲပေါ့နော်သူအာမယ်လည်းမဟုတ်ဘူးအကုန်လုံးဟူးဆိုပြီးတော့မှတပြင်းနေချကြတယ်အကုန်လုံးအရန်ပြင်းစရာကောင်းတဲ့တင်းတော့ဘယ်တင်းတော့လဲမသိဘူးသူဟာတပြောတာပဲဖြစ်ပါစေနော်ဆိုတော့ပြောကျင်တာကကျွန်တော်တို့တယောက်ကဟိုလူအာမန်ထူးမယ်ထင်တယ်ဒီလူအာမန်ထူးမယ်ဆိုအကုန်လုံး free ရပြီးအကုန်လုံးကတပြင်းလေးပဲချတော့အကုန်လုံးတပြင်းချတဲ့နေထွက်သွားတာအာမန်မလာတော့ဘူးအကုန်လုံးကဟူးဆိုတော့ဟူးဆိုတဲ့တိုင်ထွက်လာတယ်ဒီနေ့ကျွန်တော်တို့ဒီလူဒုကြီးကငြိမ်ဝှက်စွာနေဖို့ဆိုတာနည်းတဲ့ကိစ္စမဟုတ်အားလုံးရဲ့ပါဝင်မှုရှိတယ်အားလုံးရဲ့သဘောတူမှုလို့ပါတယ်အော်ကြီးကျင်းနေဆူတောင်းရတဲ့ချိန်ရှိပါတယ်အတန်လွင့်ပြီးတော့မှကြွေးကြော်ရတဲ့ချိန်ရှိပါတယ်လာမယ်လေဒါပေမဲ့ငြိမ်ဆိုတဲ့အချိန်မှာငြိမ်ရမယ်။တွားဆိုတဲ့အချိန်မှာတွားရမယ်။အော်ဆိုတဲ့အချိန်မှာအော်ရမယ်။ဟာလေလုယာ။ဖခင်နောက်ကိုလိုက်တဲ့ခါမှာကျွန်တော်တို့နော်အများသဘောတူနဲ့တွားလို့မရဘူး။ဖခင်သဘောတူနဲ့တွားရမှာဖြစ်တယ်။ဖခင်ဘာပြောလဲ။ဘို့ဆိုကျန်တဲ့လူကမဲယူပြီးယောရှုငါတို့နည်းနည်းတော့ပြောမလို့နော်။ဟိုဟာလေးတော့ပြောမလို့ငါတို့ဝင်ခံမယ်လေ။ဟာလေလုယာပြောမလို့မရဘူးလား။ဈေးစစ်လို့မရဘူး။ယောရှုကဖခင်ပြောတဲ့အတိုင်းခိုင်းတာ။ဒါကြောင့်အသင်းတော်မှာဖခင်ရဲ့နိုင်ငံတော်မှာအများသဘောတူနဲ့မဆိုင်ပဲဖခင်သဘောတူနဲ့တွားရမယ်။အိမ်မနဲ့တင်းအောင်ဆရာနဲ့တော့ဘုရားတန်ကြားနေဖို့တော့လိုတာပေါ့။ဒါကြောင့်တင်းအောင်ဆရာတွေအတွက်ကျွန်တော်များများဆုတောင်းပေးအောင်ဟာလေလုယာ။ဒါကြောင့်ကျွန်တော်တို့ဒီအသင်းတော်တွေမှာဒီအဖွဲ့အစည်းတွေမှာ sorry ဒီ Israel အဖွဲ့လူမျိုးတွေမှာတွေ့ရတဲ့အရာကတော့သူတို့ကဘာလို့သဘောတူလဲဆိုတော့ဘုရားကိုစားယောရှုကိုသူတို့ကလက်ခံတယ်။ဘုရားမောရှင်နဲ့အတူပါရှိတဲ့သူတင်းနဲ့အတူပါရှိမယ်။generation after generation ဘုရားခင်ကသူ့ရဲ့လူတွေကိုဥဆောင်နေတာဖြစ်တဲ့အတွက်ဘုရားကိုလေးစားတော်မှဖြစ်ဘုရားလူရဲ့စကားကိုနားထောင်လာတဲ့အခါမှာလူနှစ်တန်းကျော်ကငြိမ်ဆွဲခါမှာအကုန်လုံးငြိမ်ကြတယ်ငြိမ်ငြိမ်လေးနေငြိမ်ငြိမ်လေးနေတွားရင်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 တဲ့အချိန်ကြာလာတဲ့အခါမှာကြွေးကြော်ဟိတ်ဆိုတဲ့အခါကျမှသူတို့ကြွေးကြော်တယ်အဲ့တစ်ချက်နောက်တစ်ချက်ကျွန်တော်ရရင်သဘောကျတဲ့ကညို့ညို့သူတို့ကပတ်နေတာပတ်နေတဲ့အခါကျတော့အားလုံးကဝိုင်းကြီးပတ်ပတ်ဆိုပတ်နေတဲ့အခါကျတော့ကျွန်တော်ကညိုရိုးနဲ့ဒီအရှိတ်ဖက်မှာရှိတဲ့လူဆိုရင်ကျွန်တော်ရဲ့ရှေ့တက်တဲ့ကိုတက်လိုက်အောင်မယ်ကျွန်တော်ကစေတနာပို့ပြီးတော့ဒီဘက်တွေဝိုက်ပြီးတော့ဒီဘက်ကနေသွားမယ်ဟိုဘက်ကသွားကြမလို့ကိုရှေ့ကိုတက်နေရင်အောင်မြင်တယ်ယုံကြည်သူများကတညီတညာတဲ့မိသားစုကအဖေကအဖေတာဝန်ကျင်မယ်အမေကအမေတာဝန်ကျင်မယ်သားသမီးကသားသမီးတာဝန်ကျင်မယ်အားလုံးကတညီတညာတဲ့ယေရှုကိုဗဟိုပြုတ်ပြီးတော့မှသွားမယ်ဆိုရင်အောင်ပွဲသိမ့်ပိုက်ရမှာဖြစ်ပါတယ် hallelujah amen အဲ့တော့ဒီဘက်ကတယောက်ကသူ့ရှိကိုသွားတယ်ဟိုဘက်ကတယောက်ကသူ့ရှိကိုသွားသူတို့အလယ်မှာစုံတော့မှာအာမင်မြို့ရိုးတွေကကွာကြတော့မှာမြို့ရိုးတွေကပြိုကြတော့မှာဖြစ်တယ်အဲ့ဒါကသဘောတူညီခြင်းရဲ့တကူဖြစ်ပါတယ်အာမင်ဒီနေ့ယုံကြည်သူများကျွန်တော်သဘောတူခြင်းအားဖြင့်ယေရီခေါမြို့ကိုတင်ပတ်ရအောင်သဘောတူညီခြင်းအားဖြင့်ကျွန်တော်တို့အောင်ပွဲခံရအောင်ကျွန်တော်တို့တယောက်အောင်ပွဲခံတယောက်ထဲကောင်းလို့မရအောင်အားလုံးညီဖို့အရေးကြီးတယ်2020မကုန်ခင်မှာကျွန်တော်ကြွေးကြော်ခဲ့တဲ့မှတဘာဝလွန်ထင်တဲ့နေ့စဉ်ရှောက်လန်းခြင်းဆူတောင်းတဲ့မှအဖြစ်ရရှိခြင်းเนาะတာ၍ကြီးတော်မှုကိုပြုရခြင်းကျွန်တော်ဝန်ခံတဲ့အတိုင်းကျွန်တော်မိသားစုမှာတည်ရောက်နေတယ်တို့တော့ကျွန်တော်အသင်းတော်လိုက်သဘောတူပြီးသားဝန်ခံမယ်ဆိုရင်တဘာဝလွန်ဘုရားခင်ကလှုပ်လှုပ်มาဖြစ်တယ် hallelujah amen လက်ခုတိလက်တီးပြအောင်အသင်းတော်တွေ့ amen ဒီကောခန်းကြီးတင့်ငယ်30မှာညီကိုတို့တင်လို့ရှိသမျှဒီစကားတညီတညွတ်တဲ့ဖြစ်၍အချင်းချင်းမကွဲပြားပဲစိတ်သဘောတတန်တတမတဲ့ရှိတဲ့နဲ့စိတ်ဆက်ဆုံလင်ကြမိအကြောင်းငါတို့သခင်ယေရှုခရစ်ဤနာမတော်ကိုအမိပြု၍တင်တို့ကိုငါနှိုးစော်တောင်းပန်ပါ၏ကျွန်တော်တို့က
တညီတညာရဖြစ်မယ်စကားကိုတညီတညာပြောမယ်အချင်းချင်းမကွဲပြားဘူးကွဲပြားခြင်းဝိညာဉ်ကိုယေရှုနာမှာဖယ်ရှားပါတယ်အာမင်ကွဲပြားခြင်းမှန်သမျှအားလုံးကစာတန်စီကလာတာဘုရားခင်ကအမြဲတမ်းသဘောတူသဘောတဘာဝရှိတယ်ကဘာဦးကျမ်းထဲမှာငါတို့ပုံတန်နဲ့ညီလူကိုဖန်ဆင်းကြဆိုးလို့ပြောတဲ့ခါမှာကြံတဲ့ခမည်းတော်ဘုရားပြောတယ်ဆိုရင်သားတော်နဲ့တန်ရှင်တော်ဝိညာဉ်တော်ဘုရားလည်းအာမင်ထူးတယ်တန်းကွယ်မယ်မရှိဘူးသူတို့အမြဲတမ်းသဘောတူတယ်ဒီနေ့ကျွန်တော်တို့သဘောတူတတ်တော်သူများဖြစ်ဖို့ဘုရားရှင်ကောင်းချီးပေးပါစေဘုရားခင်ကသဘောတူတော်ဘုရားသဘောတူခြင်းကိုနှစ်သက်တော်ဘုရားဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကတတ်တမှတ်ထဲနဲ့စိတ်ဆက်စုံလင်တော်သူများဖြစ်ဖို့ရည်ကြည်ပါတယ်ယောရှုမဆာခန်းကြီး6ငယ်6ကနေ10ရောက်လာတဲ့ခါမှာနှုံဤသားယောရှုသည်ယေပရဟိတကိုခေါ်၍သင်တို့ဒီပရိညင်တဲ့တစ်တာတော်ကိုထမ်းသွားသဖြင့်ထာဝရဘုရား၏တစ်တာတော်ရှေ့မှ9ယောက်တို့သည်ဂျူဘီလာတဘို9လုံးကိုဆောင်းသွားကြလော်ဟူ၍၎င်းလူများတို့ကလည်းသင်တို့တွား၍မြို့ကိုလှည့်ပတ်ကြလော်လက်နဲ့ကင်တို့သည်ထာဝရဘုရား၏တစ်တာတော်ရှေ့မှတွားကြလော်ဟူ၍၎င်းမှာထားလေ၏ယောရှုသည်လူများတို့ကမှာထားပြီးမှဂျူဘီလာတဘို9လုံးကိုဆောင်းသောယေပရဟိ2ယောက်တို့သည်ထာဝရဘုရားရှေ့တော်၌တဘိုးမုတ်လျက်သွားကြ၏ထာဝရဘုရား၏ပရိညင်တစ်တာတော်သည်သူတို့နောက်သို့လိုက်လေ၏အငယ်ကိုအတူတူကဖတ်ရအောင်တဘိုးမုတ်သောယေပရဟိတို့ရှေ့မှလက်နက်ကင်တို့သည်တွား၍ယေပရဟိများတဘိုးမုတ်လျက်သွားကြစဉ်နောက်တက်သားတို့သည်တစ်တာတော်နောက်မှလိုက်ကြ၏ယောရှုကလည်းသင်တို့သည်ကြွေးကြော်စေခြင်းကငါမှထားသောနေ့ရက်မရောက်မီမကြွေးကြော်ရအတန်တစုံတစ်ခုများမပြုတ်ရစကားတခွန်းများမပြောရထိုနေ့ရောက်မှကြွေးကြော်ရကြမည်ဟုလူများတို့ကမှာနှင့်လေပြီမြမစကားမှာအတန်ကြောင့်ဖားသေးတယ်လို့ကျွန်တော်တို့ကြားဘူးတယ်အချိန်မတန်မဲ့អော်ဟစ်နေတော့ကျွန်တော်တို့ရန်သူကအငိုက်ကျွန်တော်တို့ကိုအငိုက်ပြန်ချောင်းနိုင်တဲ့အတွက်စကားများများမပြောကြနဲ့ကျွန်တော်တို့ရည်မှန်းချက်ကြီးတာကြီးတာပေါ့အောင်ပွဲအောင်မြင်ခြင်းကိုကျွန်တော်တို့ယုံကြည်ရယုံကြည်တာပေါ့တင်တဲ့ဖရားနဲ့ချိတ်ဆက်မှုလိုအပ်တယ်ဖရားရဲ့လူစီကိုဆူတောင်းတင်ပြခြင်းဖရားရဲ့တင်းကိုဖရားပေးထားတဲ့အေလိရှဲစီကိုတွားခြင်းဖရားရဲ့ဝင်ကြီးဖခင်ကိုတွားခြင်းဒါတွေကတော့ကျွန်တော်လိုအပ်မဲ့အရာဖြစ်ပြီးအမေမရောက်ခင်မှာဟောင်းဟွာဟွာပြောတတ်တာမရောက်သေးတဲ့အရာကိုကြွားတတ်တာဒါကတင်းတော်ကိုစာတန်ဖြက်စီးတဲ့လက်နက်တစ်ခုဖြစ်ပါတယ်ဒါကြောင့်ယောရှုကပြက်ပြက်သားသားပြောတယ်အချိန်မရောက်မီပါစပိတ်ထားအချိန်မရောက်မီတိတ်တိတ်နေကျွန်တော်ကဘာမှမဟုတ်သေးဘူးချက်ချင်းပဲဆိုရှယ်မီဒီယာမှာကြွားနေပြီဟောကျွန်တော်ကနော်တခုဆိုရှင်ကျွန်တော်က feeling blessed guess what အကုန်လုံးဝိုင်းစဉ်းစားပြရတာဗာများပါလိမ့်ပေါ့ကျွန်တော်ကအញ្ញကျွန်တော်ဈေးပန်းခင်းခြင်းနဲ့ထုတ်ဖော်ခြင်းနဲ့ကြွားခြင်းနဲ့ပြောခြင်းနဲ့အမြဲတမ်းဒီ outward ကိုကျွန်တော်အရန် queue site တယ်။ဘုရားကတော့ inward အแทမှာအလုပ်လုပ်တဲ့ဘုရားဖြစ်ပါတယ် hallelujah အแทကနေဖြစ်တည်လာတဲ့ခါမှာထင်ရှားလာမှာဖြစ်တယ်။အပြင်ကနေကျွန်တော်လုတာကတော့အတိပဲမရှိဘူး။ဒါကြောင့်ယောရှုကပြောတယ်သင်တို့ဒီကြွေးကြော်စေခြင်းကငါမာထားသောနေ့မရောက်မီပြောကြည့်ပါဦးထိုနေ့မရောက်မီမကြွေးကြော်ရ wow ဆရာကြွေးကြော်ဖို့ပဲတင်ပေးနေအခုကြာမကြွေးကြံတော့ဆိုဘယ်လိုလုပ်ရမလဲအချိန်မတန်သေးခင်မှာကျွန်တော်ရဲ့ဇာတိနဲ့ကျွန်တော်ရဲ့အတွေးခေါ်နဲ့အလုပ်ဖို့မဟုတ်ဘူးဘုရားခင်ကကြွေးကြော်တိမ့်ပိုက်ခိုင်းတဲ့အချိန်ရောက်လာတဲ့ခါမှာတော့ဒီအော်တန်လေးကဘယ်လိုလုပ်နိုင်ရန်တွေကိုပြုစေနိုင်မှာလဲဒါပေမဲ့ဘုရားကသူ့စကားကိုနာခံခြင်းနဲ့မှသဘောတူညီခြင်းနဲ့မှတကူအပေးထားတယ်ဟာလေလုယာဘောလုံးပွဲတွားကြည့်ရင်အဝင်းရနေမရောက်ခင်မှာဝေးဝေးအော်ဟစ်တန်နဲ့ကျွန်တော်ကြားရတယ်တယောက်တခွန်းអော်တာပဲဒါပေမဲ့လူထောင်နဲ့ကြီးអော်တာတဲ့ကမှာចောက်ခမန်းလေးလीနော်မြေကြီးတုံလုံးမတက်ဖြစ်တယ်ဆိုတော့ဒီနှစ်တန်းကျော်ကတညီတညာတဲ့အတန်တိတ်ဆိုလဲတိတ်တယ်ကျွေးကြော်ဆိုလဲကျွေးကြော်တယ်ဘလောက်တောင်ចောက်ဆရာកောင်းလဲမလဲ HIC ကျွန်တော်တို့သာတဘောတူမယ်ဆိုရင်စေဘူးနိုင်ငံကကျွန်တော်တို့ဘုရားခင်ပေးထားတဲ့မြေဖြစ်တယ်ဘုရားကောင်းကြီးပေးထားတဲ့နေရာဖြစ်တယ်အောင်ပွဲတိမ့်ပိုက်မဲ့နေရာပျောက်ဆုံးသောဝိညာဉ်မြောက်များစွာကိုတိမ့်ပတ်တော်တင်တော်ဖြစ်မယ်နေ့စဉ်ဒီမှာတီးခတ်တာတွေကောင်းပါတယ်ကျွန်တော်ပြင်ဆင်တာတွေကောင်းပါတယ်ဒါပေမဲ့အဲ့ဒီ functionality ဒီရလဲပတ်ဖို့လောက်ပဲကျွန်တော်တက်ရှင်းတာပုံတော့ကျွန်တော်တို့ကဝိညာဉ်တွေကိုတင်ဆက်ရမှာဖြစ်တယ် hallelujah ကျွန်တော်တို့ပြင်ဆင်တဲ့ media post တခုကြောင့်လူတွေကစိတ်ဝင်စားပြီးဖះချောင်းရောက်လာမယ်ကဲတင်ချင်းရမယ်အဲ့ဒါကျွန်တော်တို့ရဲ့ပန်းတိုင်ဖြစ်တယ် hallelujah ကျွန်တော်တို့လုပ်တဲ့ကျွန်တော်တို့တီးခတ်ခြင်းတီးဆိုခြင်းကြောင့်ကြေကွဲနေတဲ့လူတွေရဲ့နှလုံးသားကပြန်လဲလန်းဆန်းလာမယ် hallelujah ဖះနဲ့တာဝိပြန်နီးကပ်လာမယ်ဒါကျွန်တော်တို့ပန်းတိုင်ဖြစ်တယ်ဒါကြောင့်ဘာလုပ်တယ်လဲဆိုတာတက်ဘာကြောင့်လုပ်လဲဆိုရတဲ့ရေးကြည့်ရဲဒီနေရာမှာသူတို့ပတ်ချင်တိုင်းပတ်တယ်ဆိုတော့အတိတ်ပဲရှိမှာမဟုတ်ဘူးသို့တော့အတိတ်ကြလာတယ်တရက်ကိုတပတ်ပတ်ပါပါးစပ်ပိတ်ထားပါတယ်ဒုတိယရက်နောက်ထပ်တပတ်ပတ်ပါပါးစပ်ပိတ်ထားပါဒီကန်တချို့ကျွန်တော်တို့စိတ်မရှိနိုင်လို့ဆိုရင်တော့ကိုတော့လှုပ်ချင်ပြီချမယ်ကိုတော့ဓာတ်တွေလည်းရှိတာပဲလက်နေလည်းရှိရောကိုတော့ရတဲ့လောက်ရရလက်နဲ့ဆွဲခိုင်ပြီးလုပ်မယ် no ငါပြောတဲ့အတိုင်းလုပ်ပါအချိန်ကြလာတဲ့ခါမှာတော့ကြွေးကြော်ရမယ့်အချိန်ရောက်လာမှာဖြစ်ပါတယ်ဒီနေ့ဒီမှာရှိတဲ့သူတချို့ကတိမခံနိုင်လောက်အောင်ဟာဘယ်တော့ကျွန်တော်ရဲ့နမိတ်လက္ခဏာကျမရဲ့လက္ခဏာလာမလဲဖះဆောင်းဆိုင်ခိုင်းတဲ့ကာလရှိနိုင်ပါတယ်
ကျွန်တော်တို့ငြိမ်ဝတ်စွာနဲ့ဆောင်ရအောင်ဘုရားအချိန်ကြာလာတဲ့ခါမှာတော့ကျွေးကြော်လိုက်တဲ့အချိန်မှာပဲဒီမြို့ရိုးကြီးကပြိုကျတာဖြစ်ပါတယ်ပြန်ဖတ်ရအောင်ယောရှုကလည်းသင်တို့ဒီကျွေးကြော်စီခြင်းကငါမှထားသောနေ့ရက်မရောက်မီတိုင်မကျွေးကြော်ရာအတန်တဆုံတစ်ခုကိုများမပြုရာစကားတစ်ခုကိုများမပြောရာထိုနေ့ရောက်မှကျွေးကြော်ရကြမည်ဟုလူများတို့အားမှားထားလေ၏အာမင်အဲ့မှာမြို့ရိုးပြိုကျပြီးတော့ဘတ်တို့အောက်ပွဲခံရတယ်ဒါပေမဲ့ဝန်နေစရာကောင်းတော့လူနှစ်တန်းကျော်လောက်မှာအာခံဆိုတဲ့သူတယောက်မနာခံတာနဲ့နောက်မြို့အာဤမြို့ကိုတို့သွားတဲ့ခါမှာတို့ဒီလုံးဝဆစ်ရှုံးပြီးတော့ရှုံးနေပြီးတော့ပြန်လာရတယ်ယောရှုတို့အားလုံးရဲ့နှလုံးသားတွေအေးချိုးခံရတဲ့ကဲတို့အေးပျော်ပြီးတော့ဝမ်းနဲ့ချေခွဲရတယ်ဘာဖြစ်လို့လဲလူတယောက်မနာခံခြင်းကြောင့်ညောင်အတင်းတော်မှာကျွန်တော်နာခံတဲ့လူအများကြီးရှိပါတယ်ယေရှုတော်ကြောင့်ဒါပေမဲ့နောက်ဆုတ်တဲ့သူတယောက်ရှိရင်လေအဲ့ဒီသူတယောက်ကိုကျွန်တော်တို့ကပြုစုအောင်ဖြစ်တယ်အမုန်းမခံခြင်းလို့တော့မရဘူးကျွန်တော်တို့သူ့ကိုပြုစုရမယ့်အတွက်ကျွန်တော်တို့ကကြမ်းတမ်းတဲ့စကားနဲ့တော့ရန်ဆန်ပြောဖို့တော့မဟုတ်ဒါပေမဲ့သူ့ကိုကြက်ကြက်သွေးဆောင်ဖို့လိုအပ်တယ်။ဖခင်ထဲမှာကျွန်တော်တို့ဆွဲခေါ်ဖို့လိုအပ်တယ်။ဘာလို့လဲ။ तू ကြဆင်းတဲ့ခါမှာကျွန်တော်တို့အားလုံးရောက်ကျွန်တော်တို့ကိုပိုင်ပန်းနိုင်တယ်လို့ရောက်မှာပေါ့လေ။ तू ကြောင့်တော့ကျွန်တော်ပန်းနိုင်မရောက်เสียတော့အကြောင်းမရှိဘူးပေါ့လို့ကျွန်တော်လိုက်လျှောက်တော့ကျွန်တော်နဲ့ကျွန်တော်မိသားစုကိုကောင်းကြည့်ရမယ်။ဒါပေမဲ့အားလုံး as a whole as a church as a body of Christ ကျွန်တော်တို့ရှုံးနိမ့်မှုတွေဆုံးရှုံးမှုတွေရတဲ့တဲ့ရောက်တဲ့မဲ့နေရာကိုနှောက်နေသွားနိုင်တယ်။ဒါကြောင့်လူတယောက်ကိုပြုစုတဲ့ခါမှာကျွန်တော်တို့ကတံပြန်ကောင်းကြီးရရှိပါတယ်ကျွန်တော်တို့အုပ်စုလိုက်ရောက်မဲ့ခါနံပြီအုပ်စုလိုက်တိမ့်ပိုက်မဲ့ဂျေဒီခေါကိုအမြန်ဆုံးတိမ့်ပိုက်ချင်တယ်ဆိုရင်တော့တယောက်နဲ့တယောက်ဖေးမှကူညီဖို့ရအတွက်လိုအပ်တယ်အာမင်သင်တို့ဒီကျင်ရတဲ့အရာကိုသတိနဲ့ရှောင်ပါတဲ့အဲ့ဒီအရာကိုသိမ်းနေဆိုရင်ဣတရာတက်ကို၎င်းအကျဉ်ခံစီမယ်နောက်ရှက်မယ်စိုးရင်စရာရှိရဲ့ရွှေငွေကိုကျေးဝါတစားတန်တစားကိုထာဝရဖျားဖို့တန်ရှင်းစီပါဘန္နာတော်ထဲမှာတွင်ရမယ်လို့လူများတို့ဟာယောရှုဒီမာထားလေဤထိုသွင်းတဲ့ညီတဘိုးကိုမှုံ့၍လူများတို့ဒီကြွေးကြော်ကြ၏တဘိုးတန်ကိုကြား၍ကျဲတော်တန်နဲ့ကြွေးကြော်ကြတော့ကမြို့ရိုးဒီအကုံအစင်ပြိုလဲ၍လူများပေါင်းတို့ဒီမြို့ထဲတို့တက်တက်ဝင်ပြီးလင်တင်းယူကြ၏အာမင်အာမင်ကျွန်တော်တို့လောကမှာတက်တက်သွားမှာဖြစ်တယ်အာမင်တက်တက်သွားရင်မြို့ရိုးကပြိုကျလာမယ်တက်တက်သွားပြီးတင်ပိုက်ရမှာဖြစ်ပါတယ်ဒါကြောင့်အချိန်တိတ်တူတဲ့ဒီလောကမှာကျွန်တော်တို့เนาะအချိန်တွေကိုမဖြုံးကြပါနဲ့ကျွန်တော်ရဲ့အတက်တာကိုအချိန်ဖြုံးဖို့အရင်နှမျောစရာကောင်းပါတယ်တက်တက်သွားရအောင် twist တို့ပါလို့ဆိုတာ table tennis မှာတို့ tennis မှာတို့ပဲသုံးတင်တယ်เนาะကျွန်တော်တို့ဘဝမှာ twist မသုံးကြစုံနဲ့တက်တက်သွားရအောင် hallelujah ဖခင်ကိုရိုးရိုးရှာရအောင်ဖြောင်းဖြောင်းသွားရအောင် hallelujah တက်တက်သွားနိုင်ဖို့တယောက်စီတန်ဖျားရှင်ကောင်းကြီးပေးပါစေအချိန်မကုန်ပဲဖခင်ရောက်စီလို့တော့နေရာကိုတက်တက်သွားကြရအောင်ယောရှုမတ်စာခန်းကြီးခုနှစ်အငယ်15မှာတို့ရတွင်ယူဒမျိုးစေရဇာပတိကာမရုမဆင်းသက်တဲ့အာခံသည်ကျိန်အပ်သောရာကိုတင်းယူတယ်။ဘာလို့ကျိန်အပ်တယ်လို့ပြောလဲဆိုတော့ဂျေဒီခေါမျိုးဟာသူတို့ဣတရလူမျိုးတွေအတွက်ပထမဦးဆုံးတင်းပိုက်ခဲ့သောရန်သူမျိုးရိုးဖြစ်ပြီးတော့မှအဲ့ဒါကအဦးသီးဖြစ်ဖျားကိုပူဇော်ဖို့အတွက်ဒီနေရာမှာအဦးသီးဆိုတဲ့စကားမပြောပေမဲ့ထွတ်မြောက်ကျမ်း73ငယ်1နဲ့2မှာအဦးဆုံးရတဲ့အားလုံးဖျားနဲ့ဆိုင်တယ်ဆိုတဲ့အတွက်ဖျားကိုပူဇော်သွားပြီးအဲ့ဒီရွှေငွေတွေကိုဗိမ္မာန်တော်ထဲမှာဘန္နာထဲမှာတွင်ထားပြီးကျန်တဲ့အားလုံးကိုမီးရှို့ဖျက်ဆီးရမယ်လို့မှားထားရဲ့နဲ့ရွှေတချို့ဘာဘီလုံဝိလုံတချို့ကိုဝေသားတချို့ကိုဖွက်ထားတဲ့အာခံကြောင့်မလို့တတလုံးကစိတ်ထိခိုက်ရတယ်။ဒီနေ့ဘုရားခင်ရဲ့အဦးဆုံးအရာတွေဟာဘုရားနဲ့ဆိုင်နေဆိုတာကိုမမေ့ကြပါနဲ့။အာမင်။အဦးသီးကိုသူတို့သွားထိတဲ့ခါမှာအာခံကြောင့်မလို့တတလုံးကနောက်တမျိုးမှာဆစ်ရှုံးရတာကိုတွေ့ရတယ်။ယောရှုကဂျေဒီခေါမျိုးမှလူတွေကိုတဲ့စေလို့ပြီးတော့မှသင်တို့ဒီဘေတလမျိုးမှအနားမှာရှိတဲ့ဘေတဝင်မျိုးအနားမှာရှိတဲ့အာဣမျိုးသွားပါအဲ့ပြီကိုကြည့်ရှုပါလို့ပြောတဲ့အခါမှာသူတို့သွားကြည့်တဲ့အခါပြန်လာတယ်ပြန်လာပြီးတော့မှအကုန်သွားစရာမလိုဘူးတဲ့နော်လူ2000 3000လောက်သွားရင်ရပြီတဲ့ရန်သူကိုအထင်မသေးနဲ့ကျွန်တော်တို့ရင်ဆိုင်ရတဲ့ရန်သူကအသွေးသားလက်နဲ့မဟုတ်ဘဲနဲ့သူဟာစာဒမနာကကျွန်တော်တို့ကိုဝิญဉ်လက်နဲ့တိုက်ခိုက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ဝิญဉ်လုံခြုံဖို့အရေးကြီးတယ်ကျွန်တော်တို့သွားပြီးတော့မှမထီမဲ့မြင်ပြုဖို့မဟုတ်ရန်သူကိုကြောက်ဖို့တော့မဟုတ်ဒါပေမဲ့ရန်သူကို do not underestimate your enemy ရန်သူကို short တွေ့တဲ့ခါမှာဆစ်ရှုံးတဲ့တမိုင်းမြောက်များစွာကျွန်တော်တို့ဖတ်ရှုရပါတယ်ဒီမှာလည်းတို့အကုန်သွားစရာမလိုဘူးတဲ့2000 3000ရရင်ကသွားတယ်တဲ့ဒါပေမဲ့တကယ်သွားတဲ့ခါကျတော့တို့3000ခန့်မြတ်သွားတယ်အာဤမြို့သားတွေရှင်မှာရှေ့မှာပြေးခဲ့ရတယ်အာဤမြို့သားတွေကလူ36ယောက်တို့ကိုတတ်တယ်မြို့ဝတကားကနေရှပိတ်အရက်ထိလိုက်တယ်အဲ့ဒီရက်မှာဆင်းရတယ်လှုပ်ကြံတော့ကြောင်းလူတို့ဤစိတ်နှလုံးအရေးကြို၍ရေကဲသူဖြစ်တယ်နောက်ဆုံးမှာတော့လူနှစ်တန်းတည်းကနေဒီဖောက်ပြန်တဲ့သူမာယွန်းတဲ့သူကိုလိုက်ရှာတယ်ကျွန်တော်သဘောကျတာကတော့အနုလက္ခဏာဖြစ်ပေမဲ့အပြစ်ပြုတဲ့သူကိုတို့ဘလို့များရှာဖွေတွေးရှိသွားလဲဆိုတာကျွန်တော်တော်တော်လေးကိုအားအသင့်တယ်လူနှစ်တန်းကျော်
ခိုးတဲ့လူကတခိုးကခိုးတယ်လို့မှပြောမှမဟုတ်တာဘလို့များသူတို့ရှာဖွေတွေ့ရှိသွားတယ်လေဒီကနေ့ကျွန်တော်ကောင်းတဲ့ဘက်ကနေသင်ခန်းစာယူတာ HIC ဘာလူဘယ်နှထောင်ဘယ်နှတောင်းရှိသေးလို့လဲကျွန်တော်တို့အဲ့လူထဲမှာဘုရားကြောင့်မလာနိုင်တော့တဲ့သူအကန့်လူကြီးဖောက်ပြန်တာတော့မဟုတ်ဒါပေမဲ့ဘုရားကြောင့်မလာနိုင်တော့တဲ့သူစုတောင်းမပါဝင်နိုင်တော့တဲ့သူ home cell ကိုမလာနိုင်တော့တဲ့သူဘုပြုကိုကိုချင်းနေမှာတဖြည်းဖြည်းအားနေလာတဲ့သူတွေကိုကျွန်တော်တို့ကဖာတိဖာတာထားတာဒီနေ့ပြန်ပြီးတော့မှဆန်းစစ်ရအောင်သူတို့ကသူတို့တက်တစ်ခုလုံးမှာเนาะဘုရားစကားနားမထောင်တဲ့လူတယောက်ပဲเนาะနှစ်တန်းမှာတယောက်ကိုဘလို့များရှာလဲဆိုတာတော်တော်စိတ်ဝင်စားစရာကောင်းတယ်ကျွန်တော်တို့ home cell တွေမှာဘုရားကြောင့်မလာလဲထားတယ်ဗျာမပြောလာလဲခင်မဆိုင်ဘူးမလာလဲမသိလိုက်ဘူးလာမလာဘူးလာလို့မှခုနအတူတူထိုင်တယ်အော်ဟုတ်လားအေးအေးမသိလိုက်လို့တိတိုးတွေကိုစစ်စစ်ကြည့်ရှုပါတဲ့ဓွားတွေကိုစစ်စစ်ကြည့်ရှုပါတဲ့ဒါကြောင့်ကျွန်တော်တို့ဒီတိုးထိန်ဝိညာဉ်နဲ့လူတွေကိုဘုရားနဲ့တာ၍နှိကပ်ဖို့အတွက်ကျွန်တော်ခရုဆက်ရအောင်လူတွေကိုတာ၍စိတ်ဝင်စားရအောင်သူပါဝစ်လာလဲဘလို့ကေညက်လာလဲဘာတုံးလဲဆိုတာစိတ်ဝင်စားဖို့ပြောတာမဟုတ်ဘဲနဲ့ဝိညာဉ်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 တွေကိုစိတ်ဝင်စားရအောင်လက်ခုပ်တီးလက်ဘုရားခင်ကိုကြည်မွှားရအောင်အာမင်လူနဲ့တမ်းမှာအဲ့ဒီမှားယွင်းတဲ့အာခံကိုတို့ရှာဖွေတွေ့ရှိသွားတယ်ဘယ်နှလားကြာသွားလဲတော့မသိဘူးဘယ်နေရကြာသွားလဲမသိဘူးစမ်းစာမှတ်တမ်းမနေတော့ကျွန်တော်တို့ရဲ့ HIC ရဲ့စံချိန်နဲ့ဆိုရင်တော့เนาะဘယ်နှစ်လောက်ကြာသွားမလဲမသိဘူးကျွန်တော်တို့အယောက်နှစ်တမ်းမှာသွားပြီးတော့မှဖျားစကားနားမထောင်ဖြစ်တဲ့လူတယောက်ကိုရှာဖွေတွေ့ရှိဖို့ဆိုရင်အဲ့ဒီခေတ်တုန်းကယေရှုတော်ကာလမဟုတ်တဲ့အတွက်အတေတက်ချင်းခံရဒါပေမဲ့ယခုကာလယေရှုတော်ကာလဖြစ်တဲ့အတွက်ကြာစင်းတယ်ဆိုရင်လည်းထိုသူဒီလဲတော်လဲဆုံးရတော့မရောက်ပဲသူရဲ့လက်ရလက်နဲ့ချီပင့်မဲ့ဖျားခင်ဖြစ်တယ်แล้วเตี้ยตังเงินเดียวอย่างน้องอย่างตะจั่วขึ้นอยู่เลยอะคู่มะลาတော့ဟိုမှာว่า तू โหลูเนี่ยစိတ်ကောက်လို့မလာလားတည်တယ်တည်တယ်ဒါเนี่ยပဲမဟုတ်ပဲကျွန်တော်ဖျားเนี่ยပြန်လဲမှန်ကန်ဖို့အတွက်ဆွဲကော်ဖို့ရံတွေဖြစ်တယ်နားရှိတော်သူမြေကကြားပါစေအာမင်ဒါကြောင့်ဒီတပတ်တွင်းမှာကျွန်တော်မှာခြင်းပါတယ်ဘိမတော်မရောက်တာကြာလို့တို့ကဖျားเนี่ยဝေးတယ်လို့ကျွန်တော်မဆိုလို့ဒါပေမဲ့အ ਨੇ ဆုံးတိတာထင်ရှားတဲ့ဖျားเจ้าစီစီတော့မလာနိုင်တော့တဲ့အတွက် तू တယောက်တည်းရှိတဲ့ခါမှာဖျားเนี่ยအချိန်ယူမယ်ဆိုတာဖြစ်နိုင်ပါမလားကျွန်တော်တို့လို့တပတ်တရားဟောဖို့ရှာနေတဲ့လူတွေတော့မှအချိန်နိုင်ဖျားနဲ့အချိန်မယူနိုင်ဘူးဆိုရင် honestly เนาะ24နိုင်မှာကျွန်တော်အချိန်လုံးပဲပါစတာမလို့အချိန်လုံးအိုးအဲ့လိုမနေနိုင်ဘူးကျွန်တော်ဒါဆိုရင်ကျွန်တော်တို့တရားဟောဖို့ဝေးစွာဖျားတန်တော့နှုတ်ကွက်တော်ဟောနေတဲ့နေတော့မလာနိုင်တော့တဲ့သူတွေဘယ်လောက်အားနည်းမလဲဒါကြောင့်ကျွန်တော်တို့ထိုကဲ့သို့သူတွေကိုဆွဲခေါ်ရအောင်ထိုကဲ့သို့သူတွေကိုကျွန်တော်ဂရုစိုက်ရအောင်သဘောတူညီခြင်းကကောင်းခြင်းမင်္ဂလာဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်တို့တင်းတော်မှာတယောက်မှမကြံပဲအားလုံးဖခင်နဲ့နိကပ်ဖို့ရန်အတွက်ဖခင်ရှင်ကောင်းကြီးပေးပါစေနောက်ဆုံးညီကုန်းချုပ်ဖို့နဲ့တိကောခန်းကြီးစနစ်အငယ်15နေ16မှာခြေကငါဒီလက်မဟုတ်တော့ကြောင့်ကိုနဲ့မဆက်ဆိုင်ဘူးဆိုလျင်ထိုတို့ဆိုတော့ကြောင့်မဆက်ဆိုင်သည်မှန်တယ်လို့နာကလည်းငါသည်မျက်စိမဟုတ်သောကြောင့်ကိုနဲ့မဆက်ဆိုင်ဟုဆိုရင်ထိုတို့ဆိုသောကြောင့်မဆက်ဆံသည်မှန်သလားကိုနဲ့မဆိုင်ဘူးဆိုပြီးတော့မှနေနေတယ်ဒါပေမဲ့မဆိုင်ဘူးထင်တဲ့အရာတွေကကျွန်တော်တို့ဆိုင်လာတယ်မြန်မာနိုင်ငံအရေးကိုပဲအခင်းချင်းကိုကျွန်တော်ကြည့်မယ်ဆိုရင်ဩဒီအုပ်စုတွေကိုပဲမဲခံနေရတယ်လို့ထင်တဲ့အချိန်မှာဒီဖက်အုပ်စုတွေလည်းဓာတ်ရိုက်တော်ကောင်တွေ့ရတော်ကောင်ထိခတ်လာတယ်နောက်ဆုံးအခုကြိုက်ကြက်မကြိုက်ကြက်ဒေါ်လာဈေးတွေတက်လာပြီးငွေကြေးဖောင်းပွားပြီးငွေကြေးကျစင်းတဲ့ကအကုန်လုံးထိခိုက်တယ်မြန်မာငွေနဲ့ဆက်ဆက်တင်အကုန်လုံးထိခိုက်သွားပြီပြောချင်တာကကျွန်တော်နိုင်ငံရေးကိုပြောတာမဟုတ်ဘဲねကျွန်တော်တို့ကိုနဲ့မဆိုင်ဘူးလို့ထင်ထားတဲ့အရာတွေကတနည်းမဟုတ်တနည်းဆိုင်လာတယ်ဥပမာလွန်ခဲ့တဲ့နှစ်တုန်းကကိုဗစ်ဖြစ်လာတယ်ဝူဟန်ပဲထင်တာကျွန်တော်ဝူဟန်ကျော်ပြီးတော့လာမယ်မထင်ဘူးရောက်လာတာမှကိုတနိုင်ငံလို့တကဘာလုံးထိခိုက်သွားတယ်ဒါကြောင့်ကျွန်တော်တို့အားလုံးကိုဘုရားခင်ကအထူးသဖြင့်အသင်းတော်မှာပါနေပြီး home cell မှာပါနေပြီး department မှာပါနေပြီးတယောက်ကြာစင်းတာတော့မှမရိမ့်မိပဲ။ဟောတယောက်ကျွန်တော်တို့မလိုက်လျှောက်တော့တာကိုကျွန်တော်တို့ဟောရိမ့်မိပြီးတည်ပြီးသူ့ကိုစီရင်ဖို့မဟုတ်ဘဲနဲ့သူ့ကိုဆွဲခေါ်မယ်ဆိုအ ਨੇ ဆုံးတော့ suitong ပေးမယ်။ hallelujah ။ထို့ကဲ့သို့တယောက်ကိုတယောက်စီလုံးချင်းအဖြစ်ကျွန်တော်တို့ရောက်ရမယ့်ပန်းတိုင်ကိုရောက်မှာဖြစ်တယ်။သဘောတူညီခြင်းရဲ့တကူအဖြစ်ဂျေဒီခေါမျိုးကိုဖြိုဖျက်ပြီးတော့မှတိတ်ပိုက်နိုင်ပေမဲ့တယောက်မနာခံခြင်းကြောင့်အကုန်လုံးထိခိုက်ရတယ်။မျက်စိကခြေထောက်ကငါဒီလက်မဟုတ်ဘူးဆိုပြီးတော့နေလို့ရသလားတဲ့မရဘူးမျက်စိကနားကလည်းငါမျက်စိမဟုတ်တဲ့အတွက်ငါလည်းမဆိုင်ဘူးနေလို့မရဘူးအားလုံးကဖခင်ရဲ့ကိုယ်ခန္ဓာထဲမှာဖြစ်တဲ့အတွက်သဘောတူပြီးကျွန်တော်တို့ဒီထိရောက်လာပြီးမှတော့ကျွန်တော်တို့တယောက်နှစ်ယောက်တုံးလေးယောက်တယောက်ဆနှစ်ယောက်ဆကြာဆုံးကြာစင်းချင်းအဖြစ်ရွရွအခြေအဖြစ်ကျွန်တော်တို့အားလုံးရောက်ရမယ့်ပန်းတိုင်မနှောင့်နှေးဖို့ရည်ကြီးပါတယ်အာမင်။နားလည်နိုင်ဖို့ကျွန်တော်ဖျားတယောက်စီတိုင်းမဆပါစေ။ဒါကြောင့်ဒီနေ့ဒီကောင်းနေနဲ့ The Power of Unity The Bond of Unity ရဲ့တကူမှာယောရှုမတ်စာခန်းကြီး6အငယ်တိကနေ5တိကောခန်းကြီး1အငယ်30ယောရှုခန်းကြီး6အငယ်6ကနေ30ယောရှုခန်းကြီး6အငယ်18ကနေ20ယောရှုခန်းကြီး9အငယ်1ကနေ5ယောရှုမတ်စာခန်းကြီး9အငယ်20ကနေ31ကနေပြီးတော့နောက်ဆုံးတက်နေတဲ့တော့
ကျွန်တော်တို့တိကောခန်းကြီးစနစ်အငယ်15နဲ့16ကိုလေ့လာသွားတာဖြစ်တယ်။ဒါကြောင့်ခြေတွေလက်တွေမျက်စိတွေနားတွေအားလုံးဆက်ဆက်ပြီးတော့အင်္ဂါချင်းဖြစ်တယ်။တယောက်အာခံမိတဲ့အခါမှာတယောက်မနာခံတဲ့အခါအကုန်လုံးရှုံနေရတယ်။သို့တော်လည်းဂျေဇုတော်ကာလမှာကျွန်တော်တို့တရားခံရှာပြီးတော့လိုက်သူ့ကိုပြစ်တင်ဖို့ထက်အဲ့ဒီသူကိုဖျားစီကိုပြန်လဲဆွဲခေါ်ခြင်းအပြင်ကျွန်တော်တို့အားလုံးကသဘောတူညီခြင်းရဲ့တကူနဲ့ကျွန်တော်တို့ရဲ့ဂတိပေးထားတဲ့နေရာကိုသွားဖို့ဖြစ်ပါတယ်။တယောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေ။အာမင်။